in this module, what we're looking at is the sort of things we can do with vectors. First, we can look at their modulus or magnitude. We can look at a way to combine vectors together to get a number called the dot product, which will take us on to find the scalar and vector projections. That will then take us on to looking at the vectors that we use to define the space, the basis vectors, and at linear independence and linear combinations. And that will wrap up module 2. This is hopefully going to be a good work. We'll get all set with some nice problems and exercises to try this stuff out. This is the main module on vectors. After this, in the next modules, we'll move on to matrices. So we've got stuff to do. Let's get started with the next video on the modulus and the dot product. Di video ba ma ayi ji don ba ba time tu di ma ba tem le swai ha ba tu ne pyo wa da ba. Di ka ba no. Di ja li ji aw no. အားလုံးလည်းကိုယ့် laptop နဲ့ကိုကြည့်ကြပါတော့ဒီ LS commute လုပ်တာကြီးပါဖြစ်ခဏလုပ်လိုက်ပါနော်အဆင်ပြေတဲ့လူတွေများညံ့နေ So we've looked at the two main vector operations of addition and scaling by a number, and those are all the things we really need to be able to do to define what we mean by a vector, the mathematical properties that a vector has. Now we can move on to define two things: the length of a vector, also called its size, and the dot product of a vector, also called its inner scalar or projection product. The dot product is this huge and amazing concept in linear algebra with huge numbers of implications, and we'll only be able to touch on a few parts here, but enjoy it. It's one of the most beautiful parts of linear algebra. So when we defined a vector initially, say this guy R here, we did it without reference to any coordinate system. In fact, as a geometric object, this thing R just has two properties: its length and its direction, that it's pointing that way. So irrespective of the coordinate system we decided to use, we want to know how to calculate these two properties of length and direction. If the coordinate system was constructed out of two unit vectors that were orthogonal to each other, like I here and J here in 2D, then we can say that R is equal to A times I plus B times J. And when I say unit about I and J, I mean they're of length 1, which people will often denote by putting a little hat over them like this. Then from Pythagoras, we can say that the length of R is given by the hypotenuse. So what I mean by that is, if we draw a little triangle here, then we've got this length here is AI's. And so if we write the length being, with these two little vertical lines, it's just of length A, because I is of length 1, right? And this side here is BJ's, and that's of length B. So this side here is, from Pythagoras, is just A squared plus B squared, all square rooted, and that's the size of R. So we can write down R. Quite often people will do this, write R down like this, just ignoring the I and J and writing it as a column vector. So R is equal to AB. And the size of R, we write down as being the square root of A squared plus B squared. Now we've done this for two spatial directions defined by unit vectors I and J that are at right angles to each other. But this definition of the size of a vector is more general than that. It doesn't matter if the different components of the vector are dimensions in space, like here, or even things of different physical units like length and time and price. We still define the size of a vector through the sums of the squares of its components. The next thing we're going to do is to define the dot product. One way among several of multiplying, if you like, two vectors together. If we have two vectors R and S here, R here has components Ri, Rj, so R in the I direction, R in the J direction, and S has components Si and Sj. Then we define R dotted with S to be given by multiplying the I components together, so that's Ri times Si, and adding the J components together, so that's Rj times Sj. That is, the dot product is just a number, a scalar number, like 3, given by multiplying the components of the vector together in turn and adding those up.
So in this case, that would be 3. Mm-hmm. 3, 2, minus 1, 2, minus 3, 4. Is it this one or is this same? Minus 3 plus is me 1. 1 or this? Okay, let me do 1. Okay. And 2 for the RIJ, and minus 1 for F. So if we do that, then we get a sum that R dot S is equal to minus 3 plus 4, which gives us 1. So R dot S, in this case, is just 1. Now, we need to prove some properties of the dot product. First, it's commutative. So, commutative. And what commutative means is that R dot S is equal to S dot R. It doesn't matter which way round we do it. And it doesn't matter because when we put these numbers in here, if we interchange those, the R's and S's, we get the same thing when we multiply minus 1 by 3. It's the same as 3 times minus 1. So it doesn't matter which way round we do the dot product, S dot R is equal to R dot S, which means it's commutative. Second property we want to prove is that the dot product is distributive over addition, by which I mean that if I've got a third vector here now, t, that R dotted with S plus t is equal to R dotted with S plus R dotted with t. I can multiply it out in that kind of way. It probably feels kind of mundane or obvious, but let's prove it in the general case. So let's say I've got some n-dimensional vector R, components R1, R2, all the way up to Rn, and S, the same as components S1, S2, all the way up to Sn, and T has components T1, T2, all the way up to Tn. Then let's multiply it out. So if we take the left-hand side, R dotted with S plus T, that's going to be equal to R1 times S1 plus T1. We take the components. And then R2, component R2, times components S2 plus T2. And then all the dimensions in between. And then finally Rn times Sn plus Tn. And then what we can do is we can then separate that out. So we've got, multiply that out. So we've got R1 S1 plus R1 T1 plus R2 S2 plus R2 T2 plus all the ones in between Rn Sn plus Rn Tn. And then we can collect them together. So we've got the R1 S1 terms, R2 S2, all the way to Rn Sn, and that's of course just equal to R dotted with S. And if we collect the RT terms together, we've got R1 T1, R2 T2, all the ones in between, and Rn Tn, and that's just R dotted with T. So we've demonstrated that this is in fact true, that you can pull out plus signs and dots in this way, which is called being distributive over addition. The third thing we're going to look at is what's called associativity. So that is, if we take a vector, a dot product, and we've got R dotted with some multiple of S, where A is just a number, it's just a scalar number. So we're multiplying S by a scalar, and what we're going to say is that that is equal to A times R dotted with S. And that means that it's associative over scalar multiplication. And we can prove that quite easily just in the 2D case. So if we say we've got R1 times A S1 plus R2 times A S2, that's the left-hand side just for a two-dimensional vector. Then we can pull the A out, right? So we can take the A out of both of these. And so then we've got R1 S1 plus R2 S2. And that's just R dot S, A times R dot S. So this is in fact true. And so we've got our three properties.
that the dot product is commutative, we can interchange it. It's distributive over addition, which is this expression, and it's associative over scalar multiplication. We can just pull out scalar numbers out. As an aside, sometimes you'll see people in physics and engineering write vectors in bold and numbers or scalars in normal font, or they'll underline their vectors to easily distinguish them from things that are just scalars. Whereas in maths and computer science, people don't tend to do that. It's just a notation difference between different communities, and it's not anything fundamental to worry about. The last thing we need to do before we can move on is draw out the link between the dot product and the length or modulus of a vector. If I take a vector and dot it with itself, so r dotted with r, what I get is just the sums of the squares of its components. So I get, r1 times r1 plus r2 times r2, and all the others if there are all the others. So I get r1 squared plus r2 squared. Now that's quite interesting because that means if I take the dot product of a vector with itself, I get the square of its size, of its modulus. So that is that equals r1 plus r2 squared square rooted all squared. So that's mod r squared. So if we want to get the size of a vector, we can do that just by dotting the vector with itself and taking the square root. And that's really kind of neat and really, hopefully, quite satisfying. properties တွေသူအရင်ဆုံးသုံးခုပြောရတာပဲအဓိကကတော့ဒီမှာ Okay ကြားလို့လည်းကြည့်ပြီးလက်လေးထောင်အောင်နော်အဲ့ဒါစောင့်နေရလို့အားလုံးလို့ကြည့်ပြီးမှလည်းစရအောင် Okay အဲ့လိုစရမယ်နော်တစ်ဝက်လောက်လို့ပြီးပြီဆိုတော့လေဒီမှာလေ S နဲ့ရှုပ်ထားတာလေဒီသူပြောရဒီ modulus ဆိုတဲ့ဟာလေးကိုနည်းနည်းလေးရှုပ်သွားတယ်သိလားတခြားဟာတွေတော့အကုန်လုံးရှင်းတယ်ကွာဒီ addition ဆိုတာဘာကိုပြောတာလဲဒီ distributed over addition associated over multiplication ဒီဟာရမရှိတယ်မှာမြင်သွားတယ်နော်ဒီဟာလေးကိုနည်းနည်းရှုပ်တယ်ဘယ်လိုလေးလဲမသိဘူးအခုဇော်မင်းတစ်ချက်လောက်ကူညီပေးလို့ရလားမသိဘူးဒီ modulus ဆိုတဲ့ဟာကိုပြောရတဲ့ inner product modulus လို့ခေါ်ပါဘာလို့သူ modulus ခေါ်ပါလဲတိတ်တော့မရှင်းလိုက်သူလည်းတိတ်ထမရှင်းပြလိုက်သလားလို့စိတ်တယ်မှာဒီခု loss ဒီ value လေးရဆိုရင်ပေါ့နော်ဘာလို့ဒီဟာ modulus ဆိုခေါ်လဲတိတ်နားမလဲသလားလို့ဟောလေခုနဘာမေးတာလဲမသိဘူးအော်ခုန LS ကကွာသူပြောရတဲ့ဒီ beta မှာရှိတဲ့ဒီ properties 3ခုတော့သူပြောရတယ်ပေါ့နော်အဲ့ဒါတော့ LS ရှင်းတယ်ပေါ့ဒါပေမဲ့ဒီမှာပါတဲ့သူဒီ modulus ဆိုတဲ့အကြောင်းပြောရတယ်မှာ LS နည်းနည်းလေးရှုပ်သွားတယ်တိတ်ပြီး clear မဖြစ်သလားလို့သူဘာကိုပြောချင်လဲ LS သတိမထားမိလားဒီဟာလေးကိုလေအရင်တော်တော်လေးပဲသူရှင်းပြပါဟုတ်ကျွန်တော်လေးတစ်ခုမေးချင်လို့ဆိုတော့ဒီကောင်ကခုနအမဒီကောင် module လို့မခေါ်ဘူးနော်သူခေါ်လိုက်လို့လား module နော်သူ modulus ဆိုဒီလိုဟာလေးသူခေါ်လိုက်တယ် modulus ဆိုပြီးသူခေါ်လိုက်တယ်သိလားmodule လို့လည်းခေါ်လို့ရတယ်ဗျဒီကောင်ကဟိုကိုပြောတာသူ vector ရဲ့ length ကိုပြောတာခုနကသူပထမဒီမှာတစ်ခေါက်သူရှင်းပြရတဲ့ရဆိုရင်ပေါ့နော်ဒီ length လေးကိုပြောချင်တာဟန်လည်းပြန်သွားပေးမယ်ပေါ့နော်ဟုတ်ဒီနေရာမှာတင်နေသူပြောတာဒီ length လေးဆိုတာကလေ Pythagoras theorem ကိုသုံးပြီးသူသွားတယ်ဆိုတဲ့ဟာလေးပြောတာတင်နေဒီဟာလေးလောက်ကိုဟုတ်တယ်ဟုတ်ပြီ
Pythagoras theory နော်လူတိုင်းလို့မမိကြမယ်ထင်တာပဲမမိလူရှိတာမသိဘူး Pythagoras က၄တန်းမှာလား၅တန်းမှာလားမသိဘူးတင်အဲ့ဒါဆိုတော့မမိတော့သူအဓိကဒီ line လေးကိုရှာတာပေါ့နော်ဒီ square root ရဲ့သူ့ရဲ့ဒီဟာပါရှိတယ်ဆိုတဲ့ပုံစံမျိုးလေးဒီဟာနဲ့ပတ်သက်ပြီးတော့ okay ဒီခုနကလည်းဆိုဒီညာလေးဒီဟာလေးကိုမိသွားလို့ထင်တယ်ခုနဒီညာလေးမှာလည်းစနေဘာလို့သူလုံးကနေဒီဟာလေးကိုသွားလိုက်လေဆိုရင်စိတ်မှရှုပ်သွားအမှန်သူ Pythagoras theorem တုံးလိုက်တာမျက်စိမိသွားတယ်ဟုတ်ပါပြီဒါဆိုဒီ question လေးရှိတာဒီဟာနဲ့ပတ်သက်ပြီးတော့လေဒီ open နာရှုပ်လဲပေါ့နော်မေးကြည့်ပါအောင်ဟုတ်ဒီပါလေးလေကျွန်တော်အဲ့ဒါလေးပြောချင်တာဒီနာလေးကအဲ့ဒါခုနကဒီမှာလေဒီ R နဲ့ R ရဲ့ dot product လေဒီ R နဲ့ R ရဲ့ dot product နဲ့ခုနကသူပြောတဲ့ဒီ vector ရဲ့ length နဲ့ဆက်ဆက်မှုကိုသူကတွက်ပြတာတကယ်၍ဥပမာနေတဲ့ဒီ R ပေါ့နော် R ဒီ R ဝါဝဲ dot product နဲ့မြောက်ကြည့်လိုက်ပြလို့ရှိရင်သူကအဲ့ dot product မြောက်တာဘာနဲ့တွက်တူလဲဆိုရင်ခုနကပြောတဲ့ဒီ modulus ပေါ့ TI ဆိုရင်ဒီ vector ရဲ့ length square နဲ့တွက်တူတယ်သူအဲ့ဒါကိုပြကြတယ်အော်တော့ပါပြီခုနကဒီကဟာလေးရဲ့ value နဲ့ခုနဒီ scale value တခုဒီဟာလေးကိုသူရလာတဲ့ value တခုထွက်လာတယ်ဆိုပါစို့နော်သူဒီဟာကိုခုနကသူ a တခုပေးပါတယ်သူ value တခုပေးရတယ်အဲ့ဒါဒီဟာလေးတွက်ကြည့်အောင်အဲ့တော့ဒီဟာလေးကိုလည်းချက်တွက်ချင်တော့ a square b square ခုနကဒီမှာလေးကိုသူ a တခုပေးရဒီမှာဆိုရင်သူ value နှစ်ခုပေးရတယ်ပေါ့နော်ဒီလိုတွက်ချင်ဒီ value နှစ်ခုနဲ့အစားထိုးပြီးတွက်ကြည့်ပေါ့နော်ဒီဟာလေးရဲ့R ပေါ့ဒီဟာလေး value ရေ length ကသူ value ဘယ်လောက်ဖြစ်မလဲပေါ့နော်ဒီဟာလေးကိုတွက်ကြည့်ပေါ့ဒီက A ဒီမှာဆိုရင်သူ R ပဲတွေ့ဒီနှစ်ခုကိုမြောက်လိုက်ရင်သူရဲ့လက်ထွက်လာမှာပေါ့နော်ထွန်းကြည့်အောင်3 2 3 2 3.35 2.2 339 2.24 13 Okay,အဲ့ဒါ 3 square plus 2 square divided by ဒီ formula ပြန်ပါကြအောင် Okay, 2 square 3 square plus okay, 2 square 3.4 root 13 Okay, root 13 ရပြီပေါ့နော် Okay, ဒီဟာလည်း root 13 square ဒါပေမဲ့ဒီနှစ်ခု LS တွေ dot product ပြောင်းလိုက်တဲ့အချိန်မှာသူရဲ့ formula အရဆိုရင်ပေါ့နော် dot product ရဲ့ formula အရဆိုရင် तू က73ရနေရမဟုတ်လားကို LS ပဲနေရာမှာသွားတယ်ဒီဟာ LS တွက်ကြည့်တာပေါ့နော်ဒီဟာ dot product LS ဒီ value နှစ်ခုကိုတွက်ကြည့်တာ73ရနေသလား1ရလား73ရလားဟုတ်နော်မကြီးကိုပြောပြမယ်ဒီမှာအဲ့နောက်ဆုံး equation မှာဘာကြီး R နဲ့ R နဲ့ dot product မြောက်ထားတယ်နော်R နဲ့ R နဲ့အဲ့တော့ R ဆိုတာအကယ်၍ vector R ဖြစ်ခဲ့မှဆိုရင်နောက်ထပ်ဒုတိယ R လေအဲ့ R ဆိုတော့အဲ့ vector နှစ်ခုကအတူတူပဲနော်တခြား vector မဟုတ်ဘူးဟုတ်ပြီ3 R က vector ကြီးတယ်ဆိုတော့ R က3 4ဖြစ်ခဲ့မှဆိုလို့ရှိရင်ဒုတိယ R လည်း3 4ပဲ3 4နှစ်ခုကိုအမြောက်ကြည့်လိုက်အဲ့ dot product တိုင်းမြောက်ကြည့်လိုက်3 4 3 4နှစ်ခုကို dot product မြောက်ကြည့်လိုက်Okay ဟုတ်ပြီ73ရ LS လက်ခံတယ်ဒါပေမဲ့ဒီဟာလေးကိုဘာလို့ဒီမျိုးပုံစံမျိုးရရပဲလို့ကဒီ square root နဲ့ထပ်တက်ပြီးတော့ရတယ်ပဲလို့ဝေးရဒီဘက်ပြန်သွားမယ်ဒီထိရှင်းသွားပြီဒီဟာလေးကိုသူကဒီဟာဆိုတော့ဒီမှာဝေး3 3ဆိုတော့ Okay တော့ပါပြီဟုတ်ပြီကြားလို့တွေက question လေးရှိလားကြားလို့လောက်ပါအောင်ဒီဟာနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ထဲမှာရှုပ်တဲ့ဟာလေးတွေမြင်အောင်ဒါ LS ခုနလုံးနေတော့ LS ဒီဟာလေးကိုရှုပ်သွားတယ်ပေါ့နော်အဲ့ဒါလေး LS ပြန်မေးကြည့်ရဘာကြောင့်ဘယ်ဖြစ်သွားလဲမမြင်လိုက်လို့ဒီဟာလေးကဘာကြောင့်ဘယ်လိုဖြစ်သွားလဲဆိုတာလေးမြင်လိုက်လို့ပြန်မေးတာကြားလို့လည်းကိုယ်က question လေးရှိတယ်မသိဘူးဒီဟာနဲ့ပတ်သက်ပြီးတော့လေညီမအိမ်မော်တော့အဆင်ပြေလားညီမဘယ်နေရာလဲနေလဲဟောရရမ Okay ဟော LS တော်ကြရတယ်တော့သင်္ချာရဲ့ကလုံး LS တော်တဲ့လူတွေဒီမှာကိုဝေရန်တော့အဆင်ပြေလားကိုဟုတ်ပြီဗျအခုမလေးထုံးကနေအဆင်ပြေလားအောင်လေဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ပေါ့နော် Okay ဟုတ်ပြီဟာသင်္ချာဆရာတွေပဲကိုသင်္ချာဘယ်လောက်မလောက်ခဲ့တာဘယ်လောက်ကြာပြီလဲဒါမှမပြန်ထိတာလုံးဝကလုံးမေ့နေရောပဲရုံးပါမင်းအဆင်ပြေလားမင်းဒီဟာနဲ့ပတ်သက်ပြီးတော့ရှုပ်လားOkay အခုဇင်မိုးထူပါကိုအဆင်ပြေလားကိုဟုတ်ရတာပါ Okay ပါညီမရင်ထူပါညီမဟာကြည့်ရအားလုံးတော်တယ်ဗောအဲ့ဒါကိုတော်ညံ့တယ်လို့ခံစားရတယ်မရတော့တင်ချပြန်လို့ရတော့မရတော့ဟုတ်ပါပြီနောက်တစ်ခုသွားမလားအဲ့ဒါဆိုရင်ဒီမှာမရမလားဒီမှာရအောင်လေဒီဟာလေးကိုနည်းနည်းပြန်လုပ်ချင်တာလည်းပါတယ်ပေါ့နော်
နည်းတချို့ဟာလေးဒီဟာလေး sample လေးလိုက်တွက်ချင်လို့နည်းနည်းကောင်းတဲ့ position မှာဟာပြသူလည်းမသိဘူးညီမရင်ထူလားမသိဘူးဟုတ်ပါလေ vector ကို machine learning မှာဘယ်လိုနေရာမှာသုံးတာအခုလောဆယ်အဲ့ဆိုဒီ beta နဲ့ပတ်သက်ပြီးတော့အခုလောဆယ်ဒီ beta တွေအခုလော multiplication တွေပါလို့လေအဲ့ဆိုဒီ weight နဲ့ဒီ input နဲ့မြောက်တဲ့နေရာမှာဘယ်လိုမြောက်ရလဲလို့ပါအဲ့ဒါမျိုးနေရာမှာသုံးတာတင်တယ် LS အမြင်ဆိုတာအကောစမင်းကဘယ်လိုမြင်လဲထွက်သွားပြီ okay အဓိကကဘယ်လိုလဲဆိုတော့ပေါ့ဒီ beta တွေဆိုအဲ့ဆိုအရင်ဘက်က machine အရင်ကမနှိညာပေါ့နော်မနှိညာပြောရဲ machine learning မှာပါတဲ့ဒီ h value တွေသတိထားမိတာမသိ w value တွေသတိထားမိတာမသိအဲ့ w နဲ့အဲ့ဒီ bias နဲ့ပတ်သက်ပြီးသူပြောရတဲ့နေရာမှာသူမြောက်လာတဲ့ဒီဟာလေးတွေပေါ့နော်အဲ့ဒါ beta operation တွေသုံးတာပေါ့နော်ဟုတ်ကဲ့ကိုစမင်းပြန်ဝင်လာ LS ပြန်မေးဖို့ခုနကညီမရင်ပြန်မေးပါညီမရင်သူ question လေးကိုဒါ LS သိလို့ LS ရှင်းပြတာပေါ့အကိုကပိုရှင်းပြနိုင်မယ်ဆရာvector ကိုလေ machine learning မှာဘယ်လိုနေရာမှာသုံးတာလဲဟုတ်ကဲ့အကိုစမင်းလေးချက်ဖြေပေးပါနော်သူပြောတဲ့ဟာလေး vector ဘယ်နေရာမှာသုံးလဲပေါ့ machine learning နဲ့ပတ်သက်တာဟိုလေပြီးတော့အဲ့မနေ့ကတင်လိုက်တဲ့cost function နဲ့ဒီဟာနဲ့ကြာလေဘယ်လိုမျိုးကွာခြားသွားလဲအဲ့လိုရှားပါကြတော့cost function အမေက cost function မှာပါတယ်တော်များ beta ကိုယူသုံးတာပဲသိလား तू က h value တွေပါယူသုံးမှာရောလား cost function မှာလေကိုယ့်ရဲ့ one hat value လို့ပါအဲ့လို value တွေတော်များအားလုံးက beta အားလုံးက beta တွေပဲ သူနဲ့အဲ့လိုမျိုး calculation လုပ်ချင်တယ်ဆို beta operation တွေအကုန်လုံးသုံးရတယ်ပေါ့နော် LS အမြင်ရပြောရရင်ကိုကြားလားမသိဘူးကိုစမ်းမယ်ခဏလေးသူခဏလေးဆောက်လိုက်မယ်လဲဆိုအဓိကတော့ operation လုပ်တဲ့ခါကျရင်အားလုံးလို data လို့အခုဒီ w value တွေတို့ဒီ h value တွေတို့ v value တွေအားလုံးတွေက beta တွေသိလားညီမဒီကို loss ကိုတွက်တဲ့ခါကျရင်လေ तू ကအဲ့မှာအဲ့ဒီဟာရောပြန်သုံးရတဲ့ तू beta operation ကိုသုံးရတယ်ပေါ့နော်မသုံးလို့မရဘူးအဲ့လိုပုံစံမျိုးတွေပေါ့နည်းနည်းရှင်းလားမသိဘူးညီမအဲ့ဒီ neural net မှာပါတဲ့ equation တော်တော်များများက तू beta ကို utilize လုပ်တာတယ်ပေါ့နော်ပြောရမယ်ဆိုရင်အဲ့လိုဆိုရင်ဒီ loss function ကိုပဲတွက်တာလေဖြစ်ဖြစ်ဒါမှမဟုတ်လည်းရိုးတာမှန်ကိုယ့်ရဲ့ဒီ w ဘာလဲဆိုတာရှာရတယ်အဲ့လိုမျိုးရှာတဲ့ခါကျရင်တော်တော်များတော့ beta site ကိုယ့်ရဲ့ဒီ input site က beta site ဆိုပါဆိုအဲ့အတိုင်းပဲသူကလိုက်ပြီးတော့ဒီ w ကလည်းအဲ့ beta ပေါ့ပုံစံမျိုးအဲ့လိုမျိုးဆိုရင် dot product လို့ beta နဲ့ beta နဲ့မြောက်တာလို့ဒါမှမဟုတ်တစ်ခါကျရင်ဒီ operation ဒီအပေါင်းလို့ပါတယ် w t h plus b မလားတချို့ကပေါင်းတဲ့ operation dot product နေရာရှိသလိုသူကဒီမျိုးပေါင်းတဲ့ multiplication ပါတယ် multiplication မဟုတ်ပါဘူးဒီ addition ဟာလည်းပါတာရှိရပါတော့ဒီ b တို့ဒီ h တို့ w တို့အကုန်လုံးတွေကဒါလည်း beta တွေဒီတာအဲ့လိုဆိုသူ့ရဲ့ beta ဒီပေါင်းတဲ့ operation တွေကိုသိရမယ်ပြီးသွားရင်ဒီ dot product လို့ပုံစံ operation တွေကိုသိရမယ်ပေါ့နော်အဲ့ဒါမျိုးလေးနည်းနည်းရှင်းလားမသိဘူးညီမရင်ထိုး hello ကြားလားညီမ hello ဟုတ် hello ဟုတ်ကဲ့နည်းနည်းရှင်းလာလားပို့ရှုပ်ပါဟုတ်ရှင်းလာတယ်ဟုတ်ကဲ့ပါအကိုဆိုမိ mic microphone အဆင်မပြေတာထင်တယ်အကိုအဆင်ပြေလားမသိကိုကြားလားရပြီokay တော့ဒါတော့မေးခွန်းပါမေးခွန်းတော့ခုနကသူက beta တွေကိုဒီ machine learning မှာဘယ်လိုသုံးဒီ neural net မှာဘယ်လိုတွေပါဘယ်လိုအဓိကထားသုံးလဲပေါ့နော်ဟုတ်လားမသိညီမရင်ပြန်မေးလိုက်ပါညီမခွင့်ရှင်ညီမကိုယ်တိုင်မေးရပိုကောင်းပါလေပြန်မေးလိုက်ပါညီမအဲ့ machine learning မှာအဲ့လိုမျိုးဘယ်လိုမျိုးသုံးတာလဲပါသူကဒီလိုညီမရဲ့ခုနကကျွန်တော်တို့ပထမဆုံးကြည့်ခဲ့တဲ့ tutorial လိုပဲသူကဒီ object တွေပေါ့ဆိုကြပါစို့ခုနကကျွန်တော်အိမ်တစ်ခုလို့ပြောလိုက်တယ်လေသူအိမ်တစ်ခုမှာပါတဲ့အချက်လက်တွေရှိပါဘူးသူအိမ်ရဲ့ဒီချုံခန်းပါတာတို့အကျယ်တို့ဘယ်လောက်ဖြစ်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကခေါ်တာပေါ့ attribute ခေါ်တာပေါ့သူ့ရဲ့အချက်လက်ကလေးတွေအချက်လက်တွေအားလုံးသူကနေကိုစုပြီးတော့သူ beta အနေနဲ့စုလိုက်မှာသဘောပေါက်လားမသိဘူးအဲ့တော့ဆိုလိုချင်တာက machine learning က object တွေတည်ဆောက်တဲ့အခါမှာသူက beta အနေနဲ့ပဲတည်ဆောက်တော့မှာအဲ့ဒါဒီမှာ तू ဟိုပေါ့ machine နဲ့ तू beta သဘောတရားကိုတင်တာ object တွေအကုန်လုံး तू beta ပုံစံနဲ့စုမယ်ပြီးရင်တွက်တာချက်တာအကုန်လုံး beta အနေနဲ့ပဲ तू တွက်ချက်တော့မှာဟုတ်ကဲ့ဟုတ်အဓိကဒီကသူ့ရဲ့ operation လေးတွေပေါ့နော်ဒီ machine learning မှာကိုဒီကို neural network ကိုပေးတဲ့ခါကျရင်သူအဲ့မှာဒီ beta operation တွေသူသုံးနေပေါ့နော်ဒီ w t h plus b ဆိုတဲ့ဟာမျိုး equation ဆိုပါဆို for example ဆိုရင်အဲ့မှာဆိုရင်ဟိုကျွန်တော်ဟိုပေါ့ဟိုပြောရမှာ तू ဒီ vector သဘောတရားက machine learning sorry neural network တဲ့စာလို့ရှိရင် machine learning မှာပို့သုံးတယ် machine learning မှာ algorithm တွေအများကြီးရှိတယ် machine learning မှာပို့သုံးတယ် vector သဘောတရားလေဒါပေမဲ့ LS ထင်တာ neural network မှာလည်းပါမယ်ထင်တာပြီးတော့တော်တော်များကို input ကများတယ်လေကွာသူအားလုံးလို dimension တွေ beta လို့ပြန်ပြပြီးတော့မှသူကဒီ network ကိုပေးတာဖြစ်တဲ့အတွက်ပေါ့နော်တော်တော်များဒီ neural မှန်တယ်သို့တော့ तू က object တွေကိုဒီခုနပြောတဲ့ data တွေကို तू ကနေ vector ပုံစံလေးနဲ့ तू ပြောင်းလိုက်တာသို့တော့ neural network တစ်ခုလုံးအလုပ်လုပ်တဲ့အခါမှာဒီ vector ရဲ့အပေါင်းအနှုတ်တွေခုနပြောတဲ့ဒီမှာဆိုလို့ရှိရင် तू အခုဒီ inner product တွေ module တွက်တာတွေအဲ့ဒါတွေက neural network မပါဘူး
machine learning မှာပဲ algorithm တက်ရှိတယ် အဲ့ဒါဆို model တစ်ခုကို fit လုပ်တဲ့အခါမှာဒီကောင်ကအဲ့ဒီ vector ကိုသုံးတဲ့ method အများကြီးရှိတယ် dimension နဲ့ short ချတဲ့ method တွေလည်းအများကြီးရှိသေးတယ်LS သတိထားမိတဲ့လောက်ပေါ့နော် LS ဒီအရင်အဲ့ဒီ neural network course လုပ်တော့ဆိုရင်အဲ့ဒီခါကိုသုံးတယ်ကိုသိလားဒီ course တွေသွားရင်ပြန်ပြီးတော့လေ့လာကြတာပေါ့အဲ့ဒါနဲ့ပတ်သက်ပြီး LS နည်းနည်းကြာနေပြီဆိုတော့လောလောဆိုတော့သူအဲ့ဒီ bias ရှာတဲ့ဟာကိုသူတော်တော်များဒီ numpy မှာအဲ့ဒီမျိုးဒီ metric နဲ့ပတ်သက်တဲ့ operation တွေတော်တော်များယူသုံးပါတယ်ဒီ basic neural net လုံးဝ enough space လေးကိုတွက်တဲ့ခါကြာရင်ပေါ့နော်ဒီလည်းပြန်ကြည့်ကြတာပေါ့ပြီးသွားရင်ဒီ neural network လုပ်ရင်လည်းဒီသင်ထားလဲလုပ်ရင်လည်းပေါ့နော်ဟုတ်ပါပြီတခြားလူတွေရော question တွေရှိတာမသိဘူးဒီနေ့ကတော့ဒါအဓိကသူဒီအဓိကဒီ vector နဲ့ပတ်သက်ပြီးတော့ဒီ multiplication ဘယ်လိုလုပ်တာရယ်ပြီး subtraction ဘယ်လိုလုပ်တာ multiplication ပါတယ်ပြီး subtraction ပါတယ်ပြီးတော့ addition ပါတယ်ပေါ့နော်သူအဲ့ဒါအဓိကပြောရတယ်ပေါ့နော်သူအထူးသဖြင့်ဒီ multiplication မှာဆိုရင်ဒီ scalar value နဲ့သူ multiply လုပ်တာပဲသူပြောရတယ်ပေါ့နော်ဒီ vector နဲ့ vector multiply လုပ်တာမပါသေးဘူးအဲ့ဒါလုံးသူ metric မှာပြောမယ်ဆိုရင်ကြည့်ရတာတခြားလူတွေ question တွေရှိလားမသိဘူးဒီဟာအဆင်ပြေအဲ့တော့ဒီမှာပဲ stop လုပ်ဖို့လေအဲ့ဒါဒီနေ့ဒီမှာဒီလိုသူ့ရဲ့ဒီခုနကသူရှင်းပြတဲ့ row တွေပါအရင်ကောင်းရှုံနေတယ်ခဏထားလိုက်ပါအရင်ရေးကြည့်တာကိုဘက်ကအဓိကဒီဘယ်လိုလုပ်ရလဲပေါင်းလို့မြောက်စားဘယ်လိုလုပ်ရလဲကိုသိဖို့ပဲเนาะ pattern နဲ့ကိုဘယ်လိုပေါင်းရလဲဘယ်လိုစားရလဲပြီးတော့ module ရှာတဲ့ဟာကိုလည်း lesson နဲ့ဝင်ဖတ်ကြည့်အောင်အဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဘယ်နေရာမှာသုံးနေပါလဲဆိုတာလေးအားလုံး question ရှိလားမသိဘူးမရှိရင် lesson end တော့ဖို့ဟုတ်မရှိပါဘူးခင်ဗျ okay ပါတခြားလူတွေပါဒီကိုထုတ်အဆင်ပြေလားကိုထုတ်ဟုတ်မရှိတော့ပါညီမအိမ်မောင်ကညီမအဆင်ပြေလားဟုတ်အမအဆင်ပြေအဲ့ချင်မူလူနဲ့အိတ်နေရလားကိုယ်နဲ့တော့အဆင်ပြေလားကိုယ်နဲ့တော့အဆင်ပြေလားကိုဟုတ်အဆင်ပြေပါဟုတ်ပြပါကိုကျော်သူရောအဆင်ပြေပါပြပါကိုဝေရန်အောင်ရောကိုရန်ဟုတ်ပြေပါတယ်ကိုရဲမြက်ဟန်ရဲမြက်ခေါ်ဟန်လားမသိဘူးရဲမြက်ဟန်ဟုတ်တယ်ဟုတ် sorry ခုနာမည်ခုဒီ LS မခေါ်ရမှန်းတယ်အဆင်ပြေလားကိုအဆင်ပြေလို့ယူဆက်လိုက်ကြမယ်အတန်မထွက်လာဘူးဆိုတော့ညီမရင်တို့ညီမHello ဟုတ်ကဲ့အဆင်ပြေလားညီမဟုတ်ပြေအဲ့ဒါကဲပါမင်းရောအဆင်ပြေလားမင်းပြေမ Okay အကိုဆိုရင်ဇင်းမို့ sorry ကိုဇင်းမို့အကိုထူးလို့ပဲခေါ်ရအဲ့ဇင်းမို့ထူးတာရှည်လို့အဆင်ပြေလားကိုဟုတ်ကဲ့ပါအကိုဇာမင်းကျေးဇူးပါလို့ဟုတ်ပြီလားကိုအဲ့ဆိုမနက်ဖြန်လည်းဒီချိန်ရှိပါရဲ့လို့နည်းနည်းစီလို့သွားကြတာပေါ့နော်အရန်နေဆိုပြီးကိုလောက်ပါလို့လည်းရတယ်ပေါ့နော်ဒါအဲ့ဆိုတာဒါ discussion သဘောမျိုးနဲ့သွားတာဖြစ်တယ်ပေါ့ကိုက okay အကုန်လုံးချင်တယ်ဆိုတော့ကိုဘက်ကလည်းကိုလိုက်အောင်လုပ်ရင်လည်းလုပ်ပါပေါ့ဒီဟာဗီဒီယိုတွေ plan လုပ်ကြည့်လို့ရတယ်ဆိုတော့ကိုကလည်းကြည့်ပါပြီးမှအဲ့ဆိုပြန်ကြည့်ရတာကိုမသိတဲ့ဟာလေး discussion ပြန်လုပ်ပါအဲ့လိုလည်းသွားလို့ရတယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးပေါ့ဒါကိုရဲ့ learning space နဲ့ကိုပေါ့နော်အဲ့လိုတယောက်နဲ့တယောက်မတူတာဖြစ်တဲ့အတွက်ဒါအဲ့ဆို line ညှိတဲ့သဘောလေးပေါ့နော်ကိုကအဲ့လိုမျိုးကိုကလုပ်နေကိုကပို့လုပ်ချင်တယ်လို့ဆိုလည်းပို့လုပ်ပါပေါ့နော်နည်းနည်းလုပ်ချင်တယ်ဆိုနည်းနည်းစီသွားဒါတယောက်နဲ့တယောက်နဲ့ digest လုပ်တဲ့နေရာမှာမတူတာဖြစ်တဲ့အတွက်ပေါ့နော်အဲ့လိုဆိုတော့ကိုဘက်ကလည်းကိုလိုက်နိုင်တယ်လို့တစ်ဖြည်းဖြည်းချင်းလိုက်သွားပြီပေါ့မြန်လိုက်နေလူကလည်းမြန်သွားပေါ့နော်နည်းနည်းလိုက်နိုင်တယ်လည်းဖြည်းဖြည်းချင်းသွားပေါ့နော်အဲ့လိုမျိုးဟိုညီမ LS အဲ့ဒီဟိုလေဒီ video file တစ်ခုလုံးမှာအခုနောက်ဆုံးပြောသွားရဒီမှာလीဒီ R နှစ်ခုရဲ့ဟိုတို့ပါလေ inner product sorry dot product မြောက်တာလေဘာလို့ကတော့ဒီ R module square ရဲဆိုတာအဲ့အချက်လေးကအရေးကြီးတယ်နော်ဘာလို့လဲကွာအဲ့ဒါအရေးကြီးတာအရေးကြီးရတော့နောက်ပိုင်းကျရင်ဟိုပေါ့ဒီ dot vector ရဲ့သဘောတရားနောက်ပိုင်းကျရင်သူက down နေပါလာတော့မှာဒီ cos တီတာတို့ sin တီတာတို့အဲ့ကြလို့ရှိရင်တန်ကြီးတွေပြောင်းသွားတဲ့အခါမှာခုနပြောတဲ့ဒီ distributed တို့ associated အဲ့ property ကအဲ့ property ကတိတ်အရေးမကြီးဘူးခုနဟာလေးကအရင်အရေးကြီးတယ်ဒီခုန vector နှစ်ခုကိုဒီခုန dot product မြောက်တာကသူ့ရဲ့ဒီ length ပေါ့နော်ဒီ length module လို့ခေါ်တာပေါ့ဒီ length the whole square နဲ့တူရဆိုတာကိုဒီအဲ့ချက်ကိုမှတ်ထားလိုက်အဲ့ဒါအရင်အရေးကြီးတယ်ညီမအဲ့ဒါကိုညီမဟိုဒီတက်တေပြနေတဲ့တွက်ကြည့်လိုက်ဆိုကြပါစို့ဒီ R ကိုဒီ3လေးပေါ့နော် sorry 3 4 vector ယူပြီးတော့တွက်ကြည့်လိုက် okay အဲ့ဒါလေးနည်းနည်းကိုယ့်ဘက်မရှင်းလည်းပြန်လုပ်တာပေါ့နော်အဲ့ဒါဆိုတာကိုပြန်သေချာလေးလုပ်ပြီးတော့နားလည်အောင်လုပ်လိုက်မယ်ဒီဟာ module ဆိုတာဘာပြောချင်လဲဆိုတဲ့ဟာ module ကတော့ vector ရဲ့ length ကိုပဲပြောတာ vector ရဲ့ length ကသူ့ရဲ့ဒီ vector အဲ့သူပြော length ဆိုတဲ့နေရာမှာလေဒီမှာ length နောက်တစ်ခု question မေးတယ် dimension နဲ့ဘာကွာလဲသူပြော length ဆိုတဲ့နေရာမှာလေ dimension သဘောတရားမပါသေးဘူးသူက length ပဲဒီ vector ရဲ့အရှည်ပဲအရှည်ရောတော့သူကဒီနေရာမှာ dimension ဆိုတာ2 space ကို 2D dimension space ကိုပြောတာပါနော်ဒီ length ဆိုတာသူ့ရဲ့ total ဘယ်လိုပြောရမလဲသူ့ရဲ့ဒီ total ဘယ်လိုလားဆိုတော့
အရှိကိုပြောချင်တာပေါ့နော်ဗတာဒီအရှိဒီမြင်းပြောင်ဘယ်လောက်ရှိရလဲပမာဏဆိုတော့သိပြီခုနကဒီ direction နဲ့ land နဲ့တစ်ခုသူပြောထားပါရောလားအဲ့ဒီကအရှိကိုပြောချင်တာထင်တယ်ဒီ land ဆိုတဲ့ဟာကိုပြောချင်တာ okay သဘောပေါက်ပြီဟုတ်ပြီokay ကျေးဇူးပဲကိုချားလို့ရော question ရှိလားဒီဟာလေးနည်းနည်း live ပြီးဖတ်ကြည့်ပေါ့နော်ဒီဟာလေးကိုပို့ပြီးရှင်းသွားအောင်လို့အဲ့ဒါဆိုနောက်ထပ်ဒီ module မှာဒီမှာ cosine တွေ dot product တွေပါလာပြီဆိုတော့ခုနကဆရာပြောသလိုပဲဒီကိုပြောသလိုပဲပေါ့နော်ဒီဟာလေးနဲ့ပတ်သက်တာနဲ့ရင်းနဲ့ပို့ပြီးတော့ကိုဒီမှာကိုကြီးပေးလိုက်မယ်ထင်တာပဲပေါ့နော်ဒီ projection တော့ဘာလို့နေရာမှာရောက်လာရင်လေခုနကလည်းဆို quiz မှာလည်းသတိထားမိတယ်သူကလုံးဝ direction နဲ့ပတ်သက်တာသူမေးသွားတယ်ပေါ့နော်ဒီ shape နဲ့ပတ်သက်ပြီးဘယ်ဘက်သွားတယ်ဟိုလိုသွားတယ်ဆိုသူပြောတာတော့ဒီဟာလေးပတ်သက်တာဒီဟာလေးကိုနားလည်ရမယ်ထင်တယ်သိချာလေးဟုတ်ပါပြီတခြားလူရောအားလုံးအဆင်ပြေဆိုအဲ့ဒါအန်လိုက်တော့မယ်နော်အားလုံးကျေးဇူးတင်ပါတယ်လို့အခုလည်းကျေးဇူးပါလို့နော်ကောနော်